ချင်းအတန်းတွင်အစီအစဉ်မှလေးလိုက်မှတောတာရှင်များကိုမင်္ဂလာပါလို့နှုတ်ခွန်းဆက်တာလိုက်ပါတယ်ရှင်။တောတာရှင်များရှင်ခရစ်တက္ကီ2013ခုနှစ်မေလ15ရက်မြန်မာတက္ကီ1335ခုနှစ်ပြဆုံလဇန်6ရက်ဗုဒ္ဓဟူးနေ့ညနေချင်းအတန်းမြန်မာအစီအစဉ်များကိုစတင်တင်ပြနေပါတယ်ရှင်။အစီအစဉ်ကိုနာမည်6နာရီမိနစ်30မှ9နာရီအထိ16မီတာကီလိုဟတ်စ်1653တုံညညပိုင်း9နာရီမှ9နာရီမိနစ်30အထိ16မီတာကီလိုဟတ်စ်15015မှနေ့စဉ်အတန်လွင့်ပေးနေပါတယ်ရှင်တောတာရှင်များရှင်ဒီကနေ့ဗုဒ္ဓဟူးနေ့မှာထုတ်လွှင့်ပေးမယ့်အစီအစဉ်တွေကတော့ယနေ့အတွက်မင်္ဂလာမိုးမှတ်သားဖွယ်ရတမချန်းစာပုံပြင်အမေးရှိရင်အဖြေရှိတယ်ဆိုတဲ့အကြောင်းတွေဖြစ်ပါလိမ့်ရှင်တောတာရှင်များရှင်ဒီကနေ့ပထမဦးဆုံးထုတ်လွှင့်ပေးမယ့်အစီအစဉ်ကတော့ဒီနေ့အတွက်မင်္ဂလာမိုးအစီအစဉ်ဖြစ်ပါလိမ့်ရှင်တောတာရှင်များအတွက်မင်္ဂလာရှိသောနေ့ရက်တည့်ရဖြစ်စေဖို့ဒီနေ့အတွက်မင်္ဂလာမိုးအစီအစဉ်အားဖြင့်ဘာဝရဘုရားသခင်ကိုမိတ်ဆက်ပေးပါရစေ။ဒီကနေ့တောတာရှင်တို့မိတ်ဆက်ပေးလို့တဲ့တမန်ကျမ်းစာကတော့ဆောလမုန်သချင်းအခန်းကြီး3အငယ်1နဲ့ဖြစ်ပါတယ်။ငါဝိညာဉ်ချစ်တော်သူကိုညအခါအိယာပေါ်မှာငါရှာ၏။ရှာတော်လဲငါမတွေ့ငါထမည်။မြို့လန်းတို့တွင်လဲမည်။ငါဝိညာဉ်ချစ်တော်သူကိုလမ်းမတို့တွင်ရှာမည်ဟုဆိုလျက်ရှာတော်လဲမတွေ့လူတူးတယောက်ကိုဂယုစိုက်ပြီဆိုလို့ရှိရင်သူ့အတွက်လုံခြုံမှုနဲ့သူ့ရဲ့ဆန္ဒကိုဖြည့်ဆည်းပေးနိုင်ဖို့ကျွန်တော်တို့အကောင်းဆုံးကြိုးစားကြပါတယ်တခါတရံမှာမိမိကြိုက်နေတတ်တဲ့အရက်ကိုပင်စွန့်ပြီးတော့ကိုယ့်ရဲ့ချစ်သူလူချင်းရဲ့ဆန္ဒကိုဖြည့်ဆွမ်းပေးတတ်တယ်မဟုတ်ပါလားလုံခဲ့တဲ့၄နှစ်လောက်တုန်းကကျွန်တော်မှာတစ်နှစ်သားကလေးငယ်လေးသူ့မှာကင်ဆာရောဂါတစ်မျိုးခံစားနေရပါတယ်ကလေးရဲ့ညာဘက်မျက်ဝန်းမှာအကျိတ်ကလေးတစ်ခုပေါ်လာပြီးတော့သူ့ရဲ့အမြင်ကိုထိခိုက်သွားပါတယ်ตาလေးရဲ့အသက်ကိုကယ်ဖို့ဆရာဝန်ကသူ့ရဲ့မျက်လုံးကိုထုတ်ပြရမယ်အဲ့ဒီအချိန်မှာตาငယ်လေးရဲ့ညာဘက်မျက်လုံးမှာကင်ဆာအဖုငယ်လေးတစ်ခုထပ်ပြီးတော့ပေါ်လာပြန်ပါတယ်ကင်ဆာရောဂါပိုးကုနိုင်တဲ့ကုတုံးနဲ့ဒီကလေးရဲ့မျက်လုံးကိုကုသရပါတယ်ตาရဲ့အသက်ตาရဲ့အမြင်အာယုံကာဝတ်ထိမ့်သိမ့်ဖို့ကျွန်တော်တို့တရားဟောဆရာတွေနဲ့တိုင်ပင်ပြီးတော့ကုသမယ်နီလန်းကိုရှာကြပါတယ်ကလေးကငငယ်သူ့ကိုကုသတဲ့ဆေးကအာနိသင်ကခပ်ပြင်းပြင်းဆိုတော့ကလေးတွေမခံနိုင်မှဆိုးပါတယ်ဒီသားတွေကျွန်တော်တို့အသက်ကိုပင်စွန့်ပြီးတော့အနစ်နာခံပြီးတော့အခက်အခဲအမျိုးမျိုးကိုရင်ဆိုင်ဖို့ကျွန်တော်တို့စဉ်းစားကြည့်ပါတယ်ဒါလေးကတော့ကြံတဲ့မျက်စိအမြင်ဆုံးသွားပြီမဲ့ဖရာသခင်ရဲ့ကျေးဇူးတော်ကြောင့်အသက်ရှင်ခွင့်တော့ရပါသေးတယ်ဒီတွေကျွန်တော်တို့ကျေနပ်ပါတယ်အရာအလုံးတွေဖရာသခင်ကိုကျေးဇူးတင်ပါတယ်ကျွန်တော်ဒီလောကကမ္ဘာကြီးမှာအပြစ်ဒီဟုသောကင်ဆာကြီးဟာအချိန်ကြာမြင့်စွာကျွန်တော်ရဲ့ဝိညာဉ်အသက်တာမှာကျွန်တော်ဖုံးလွှမ်းနေပြီးတော့ကျွန်တော်တို့ဖျားနာနေစေပါပြီ။ဒါပေမဲ့တနာကျင်နာတတ်တဲ့အဖဖျားသခင်ဟာဒီလောကဆင်းပြီးတော့ကျွန်တော်တို့ကယ်တင်ပေးခဲ့ပါပြီ။အနိုင်မဲ့မြစ်တာဖြင့်သားတော်ကိုဒီလောကဆေးလွတ်ပြီးတော့ပျက်စီးဆုံးမနေတဲ့ကျွန်တော်တို့လောကသားအားလုံးကိုကယ်တင်ခဲ့ပါပြီ။သခင်ယေရှုခရစ်ဟာကျွန်တော်တို့လောကီသားအားလုံးတို့အတွက်ထာဝရအသက်ရဖို့ရန်အတွက်ဘယ်အရာကမှမချွင်းမချာမနဲ့လက်ဝါးကားတိုင်ပေါ်မှာကျွန်တော်တို့ကိုစားပေးဆပ်ခဲ့ပြီးပါပြီ။ဒီပိစမှုကိုယနေ့တောတာရှင်တို့အားလုံးလည်းပဲခံစားနိုင်ပါတယ်။အပြစ်ဒီဟုသောကင်ဆာရောဂါမှသခင်ယေရှုခရစ်ကကျွန်တော်တို့ကယ်တင်ခဲ့ပါပြီ။ဒါဟာတောတာရှင်တို့အတွက်အင်မတန်မွန်မြတ်တဲ့တည်ငြိမ်ကောင်းဖြစ်ပါတယ်။တောတာရှင်တို့အရောက်စီတိုင်းပေါ်မှာဖခင်သခင်ကောင်းချီးပေးပါစေ။အာမင်ပြောမယ်တန်လေးရေ
ီလေးကဘာကြောင့်များနာမလဲရှင်များရှင်ဆက်လက်ထုတ်လွှင့်ပေးမယ့်အစီအစဉ်ကတော့တမချန်းစာပုံပြင်အစီအစဉ်ဖြစ်ပါတယ်ရှင်ညိုလင်းချင်းအဖန်မြမပိုင်းအစီအစဉ်ကိုညိုလင်းဆောင်စားနာတော်တာဆင်းနေကြတဲ့တော်တာရှင်ဒူလေးဒူမလေးတို့အားလုံးကိုစိတ်နှပြချမ်းမွှင်လန်းကြပါစေလို့ဆုမွန်ကောင်းတောင်းလိုက်ပါတယ်ကွယ်
တူလေးတူမလေးတို့ရေဒီနေ့နားဆင်ဖို့ရတမချန်းစာပုံပြင်ကန်တာမှာတော်လေးလှလှပြောပြမဲ့တမချန်းစာပုံပြင်လေးကတော့ကပ္ပလူသားဘေကစဆိုတဲ့ပုံပြင်လေးပေါ့ကွယ်တူလေးတူမလေးတို့ရေဒီနေ့ကပ္ပပေါ်မှာတိုင်းပြည်တိုင်းမြို့တိုင်းရွာတိုင်းမှာလူတွေတော်တော်များပြားလာတယ်ကွယ်ဒီလူတွေဟာဟိုးအစကဘယ်လိုစပြီးလူဖြစ်လာတယ်လဲဆိုတာစဉ်းစားမိကြသလားကွယ်လူစဖြစ်လာပုံကိုပြောပြမယ်ဒီလိုကွယ်ဟိုးရှိရှိကကဘာမြေကြီးပေါ်မှာလူဆိုတာမရှိသေးဘူးလူကိုလည်းဖျားသခင်ဖန်ဆင်းခဲ့တာပဲဒါပေမဲ့ဖျားသခင်ဟာလူကိုဖန်ဆင်းတာထူးဆန်းတယ်ကွယ်ဒါပေမဲ့ဖျားသခင်ဟာလူကိုဖန်ဆင်းတာတိတ်ပြီးတော့ထူးဆန်းတယ်ကွယ်သူ့ရဲ့ပုံသဏ္ဍာန်နဲ့အညီလူကိုဖန်ဆင်းခဲ့တယ်စပြီးပြုလုပ်ဖန်ဆင်းပုံကတော့ဖျားသခင်ဟာမြေကြီးကိုယူပြီးလူကိုမိမိရဲ့ပုံသဏ္ဍာန်နဲ့တူအောင်ကောင်းကောင်းပုံသွင်းပြီးလူရဲ့နှကောင်းထဲကိုဇီဝအသက်မှုတ်သွင်းလိုက်တဲ့အခါလူဟာအသက်ရှင်တဲ့သတ္တဝါဖြစ်လာတာပေါ့ကွယ်နောက်ပြီးဖျားသခင်ကလူဟာတယောက်တည်းနေထိုင်ဖို့မသင့်တော်ဘူးပြင်းစရာလည်းဖြစ်လိမ့်မယ်သူ့ကိုကူညီဖို့သင့်တော်တဲ့အဖို့ကိုဖန်ဆင်းပေးမှပဲဆိုပြီးလူကိုနှစ်နှစ်ခြိုက်ခြိုက်အိမ်မောကြစေတဲ့ကွယ်အဲလူအိမ်မောကြသွားတဲ့အခါမှာလူရဲ့နံရိုးတစ်ချောင်းကိုထုတ်ယူပြီးတော့အသားကိုပြန်ပိတ်လိုက်တယ်အဲ့ဒီထုတ်ယူတဲ့နံရိုးနဲ့မိမကိုဖန်ဆင်းပြီးလူရှိကိုခေါ်ဆောင်သွားတယ်ဖျားသခင်ကသူ့ကိုလူယောက်ျားမှထုတ်ယူရတဲ့အတွက်လူမိမလို့မဲ့ခေါ်ရမယ်လို့ပြောတဲ့ကွယ်လူမိမနဲ့လူယောက်ျားကိုနှစ်ဦးစုံဖက်ပေးပြီးဖျားသခင်ကကောင်းကြီးပေးတယ်ကွ။နောက်ပြီးတင်တို့သားသမီးအများကြီးမွေးဖွားကြပါ။ကဘာမြေကြီးအရရမှာတင်တို့ရဲ့အမျိုးစဉ်အမျိုးဆက်နေထိုင်ကြပါ။ကဘာမြေကြီးကိုလည်းစိုးပိုင်ကြပါ။ရေတရွာတွေ၊ငှက်တရွာတွေနဲ့တိရစ္ဆာန်အရိုင်းအရင်အမျိုးမျိုးတို့ကိုအုပ်စိုးကြပါ။ဆိုပြီးဖျားသခင်ကလူတို့ကိုမိန့်တော်မူတဲ့ကွယ်။ဖျားသခင်ဟာသူဖန်ဆင်းထားသမျှကိုကြည့်ပြီးအစ်မတန်းမှနှစ်သက်သဘောကျတာပေါ့ကွယ်စကြဝဠာကြီးနဲ့လူတိရစ္ဆာန်တွေကိုဖန်ဆင်းထားတာပြစ်စမနေမှာအားလုံးပြီးစီးသွားတယ်တတမနေရောက်တဲ့အခါမှာဖျားသခင်ဟာရတ်နာပြီးအဲ့ဒီနေ့ကိုကောင်းကြီးပေးတယ်အထူးနေ့အဖြစ်လဲသတ်မှတ်လိုက်တဲ့ကွယ်အဲ့ဒီအထူးနေ့ကတော့ဥပုံနေပေါ့ဒါကြောင့်တတမနေကိုရောက်တဲ့အခါမှာလူတွေဟာမိမိတို့အလုပ်ကိုရတ်နာပြီးစိတ်အေးလက်အေးဖျားသခင်နဲ့မိထာရဖွဲ့ဥပုံဆောင်ကြတာဒီနေ့အထိပါပဲကွယ်တူလေးတူမလေးတို့ရေဖျားသခင်ဟာစကြဝဠာကြီးကိုဖန်ဆင်းပြတဲ့အခါမှာမြေပေါ်ကိုမိုးမရွာစေသေးပါဘူးဒါပေမဲ့မြေအောက်ကနေရေထွက်စေတဲ့အတွက်မြေကိုဆွဆူစေတာပေါ့ဖျားသခင်ဟာအရှိတ်ဘက်မှာရှိတဲ့အေဒင်အရမဥယျာဉ်ကိုတည်ပြီးဖန်ဆင်းထားတဲ့လူတွေကိုအေဒင်ဥယျာဉ်ကြီးထဲမှာနေစေတဲ့ကွယ်ဥယျာဉ်ထဲမှာလည်းရှုချင်းဖွဲ့အရာတွေနဲ့စားချင်းစဖွဲ့ကောင်းတဲ့အသီးပင်မျိုးမျိုးကိုပေါက်စေခဲ့တယ်။ဥယျာဉ်ရဲ့အလဲမှာတော့အသက်ရှင်စေတဲ့အသက်ပင်ရှိတယ်။နောက်ပြီးအကောင်းတဲ့အဆိုးကိုပိုင်းခြားသိမြင်စေနိုင်တဲ့အပင်လည်းရှိသေးတယ်ကွ။ဖျားသခင်ဟာအေဒင်ဥယျာဉ်ကိုထိုရဲ့စိုက်ပျိုးဖို့နဲ့စောက်ရှောက်ထိမ့်သိမ့်ဖို့လူကိုဥယျာဉ်ထဲမှာနေစေတဲ့ကွယ်။ဖျားသခင်ကလူကိုအကောင်းတဲ့အဆိုးကိုပိုင်းခြားသိမြင်နိုင်တဲ့အပင်ရဲ့အသီးကိုမစားရဘူး။ကြံတဲ့အပင်တွေရဲ့အသီးကိုစားလို့ရတယ်။အကောင်းတဲ့အဆိုးကိုပိုင်းခြားသိမြင်နိုင်တဲ့အပင်ရဲ့အသီးကိုစားရင်သေရလိမ့်မယ်လို့မိန့်တော်မူထားတဲ့ကွယ်။ဖျားသခင်ဟာဖန်ဆင်းထားတဲ့တိရစ္ဆာန်နဲ့ငှက်အားလုံးကိုအသီးသီးနာမည်မဲ့ခေါ်ဖို့လူစီကိုခေါ်သွားတဲ့ကွယ်။လူကမဲ့ခေါ်တဲ့အတိုင်းဒီနေ့အထိနာမည်တွင်တဲ့ကွယ်။ဒါကြောင့်တိရစ္ဆာန်လေးတွေဟာခွေ၊ကြောင်ကြာချင်းသိဝဲဝွန်ဆိုပြီးသူ့နာမည်နဲ့သူရှိကြတာပေါ့လူယောက်ျားကိုလည်းအာဒံလို့ဘုရားသခင်ကနာမည်မဲ့တဲ့အဲ့ဒီအချိန်ကစပြီးလူယောက်ျားအာဒံဟာသူ့ရဲ့ဇနီးလူမိန်းမနဲ့အေဒင်ဥယျာဉ်ကြီးထဲမှာလှပတဲ့ပန်းပင်တွေနှစ်သက်ဖွဲ့ကောင်းတဲ့တစ်သီးပင်တွေနဲ့ချစ်စပွဲကောင်းတဲ့တိရစ္ဆာန်လေးတွေနဲ့အတူဘုရားသခင်ရဲ့စကားကိုနားထောင်ပြီးပျော်ပျော်ရွှင်ရွှင်နေထိုင်ကြတဲ့ကွယ်တူလေးတူမလေးတို့ရေဖျားသခင်ဟာလူကိုဖန်ဆင်းတဲ့အခါဖြစ်စေဆိုပြီးမဖန်ဆင်းဘဲသူ့ပုံသဏ္ဍာန်အတိုင်းရှုနဲ့တည်တည်ချာချာပုံသွင်းပြီးဇီဝအသက်ကိုနှုတ်ညံ့သိမ်မွေ့စွာပဲမ
ုတ်သွင်းတာကိုကြည့်ချင်းဖြင့်သူရဲ့ဖန်ဆင်းထားတဲ့သားသမီးတွေကိုဘယ်လောက်ဂရုစိုက်တယ်လဲဘယ်လောက်မေတ္တာဂရုနာရှိလဲဆိုတာသိနိုင်တာပေါ့ဒါကြောင့်ကလေးတို့လည်းဖျားသခင်ဖန်ဆင်းထားတဲ့သားသမီးလေးတွေဖြစ်တဲ့အတွက်ဖျားသခင်ရဲ့မေတ္တာတော်ကိုနားလည်နိုင်ကြပါစေကွယ်တူလေးတူမလေးတို့ရေဒီနေ့နားဆင်ဖွယ်ရတမန်ကျမ်းစာပုံပြင်ကန္တမှာကမ္ဘာလူသားဘေကစာဆိုတဲ့ပုံပြင်လေးကိုနားတော်တာဆင်းရင်းရွှေလန်းချမ်းမြေ့ကြပါစေကွယ်WR မျိုးလင့်ချင်းအတန်သွတ်တာရှင်များခင်ဗျာမျိုးလင့်ချင်းအတန်ဌာနကိုဖုန်းနဲ့ဆက်သွယ်လိုပါက3913018လိုင်းခွဲနံပါတ် 119တို့ဆက်သွယ်နိုင်ပါတယ်ခင်ဗျာသွတ်တာရှင်များရှင်ဆက်လက်ထုတ်လွှင့်ပေးမယ့်အစီအစဉ်ကတော့အမေးရှိရင်အဖြေရှိတယ်ဆိုတဲ့အစီအစဉ်ဖြစ်ပါတယ်ရှင်မေးစရာ or မေးခွန်းလားဒီမေးပါဒီမေးခွန်းရဲ့အတွက်ဖြေစရာအဖြေရှိတယ်ရှိတယ်没事，脾气的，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 气的。没事，脾气的干哪干的，多大心呀？个，明拉巴路，那公司打巴的，伊干哪个叫那拉米文干的，时间点些打皮巴的。第一时间嘛，美工呀，我估计皮夹被买不过了，下午暖午皮巴的，怎么样？下午暖午，明拉巴怎么样？明拉巴下伊。ရခင်ဗျာဒီနေ့ရှမသက်ခွင့်ဝင်အခန်းကြီး78အငယ်78မှာပါတဲ့ကြမ်းချက်ကလေးကနေကျွန်တော်မေးခွန်းတစ်ခုမေးချင်ပါတယ်ဆရာငါမှန်ဆိုစီကမြေကြီးပေါ်မှာတင်တို့ခြီနှောင်သမျှသည်ကောင်းကင်ဘုံ၌ခြီနှောင်လျက်ရှိလိမ့်မည်မြေကြီးပေါ်မှာဖြေလွတ်သမျှသည်ကောင်းကင်ဘုံ၌ဖြေလွတ်လျက်ရှိလိမ့်မည်လို့ရှမသက်ခွင့်ဝင်အခန်းကြီး78အငယ်78ကနေဖော်ပြထားတယ်ဆရာသခင်ယေရှုခရစ်ကအခုကောင်းကင်နိုင်ငံမှာရှိနေတယ်ကျွန်တော်တို့ရဲ့အပြစ်တွေကိုလွတ်ဖို့ရန်အတွက်သခင်ယေရှုခရစ်ကဒီလူသားတွေကနေဒါမှမဟုတ်တယောက်ယောက်ပေါ်မှာအပြစ်ဖြေလွတ်ပေးနိုင်ဖို့ရန်အတွက်တာဝန်ပေးရထားတာများရှိမလားလို့ပါဆရာရဲ့ဒါလေးကိုဖြေရှင်းပေးဖို့မေတ္တာရက်ခံပါတယ်ဟုတ်ကဲ့ဆရာရဲ့ဒါပေမဲ့ဒီရှမသက်ခန်းကြီး78အငယ်78ကိုမဖတ်ခင်ပါအငယ်15ကိုကြည့်လိုက်မယ်ဆိုလို့ရှိရင်တော့ဘာတွေ့ရလဲဆိုတော့အသင်းတော်ထဲမှာပုဂ္ဂိုလ်တယောက်ကအပြစ်တစ်ခုကျူးလွန်လို့ရှိရင်တယောက်ချင်းဆွေးနွေးဖို့တယောက်ချင်းမရရင်နှစ်ယောက်သုံးယောက်မရလို့ရှိရင်အသင်းတော်အနေနဲ့သူ့ကိုခေါ်ဆွေးနွေးဖို့ဒါမှမရလို့ရှိရင်သူ့အသင်းတော်ကနေပြီးတော့ထုတ်ပယ်ဖို့ဖော်ပြထားတာတွေ့ရပါတယ်။ဒါကြောင့်ဒီရှမသက်ခန်းကြီး78အငယ်78ဟာဆိုလို့ရှိရင်အသင်းတော်ကိုတာဝန်အနှင်းချင်းဖြစ်ပါတယ်။အသင်းတော်အနေနဲ့အသင်းသားတယောက်အပြစ်တစ်စုံတစ်ခုပြုလုပ်လို့အသင်းတော်ကနေပြီးတော့ထုတ်ပယ်ရမယ်ဆိုလို့ရှိရင်အသင်းတော်ရဲ့စီမင်းစည်းကမ်းဥပဒေနဲ့အညီဖျားသခင်တမန်တော်လမ်းညွှန်ချက်နဲ့အညီထုတ်ပယ်ရမှာဖြစ်ပါတယ်။ဒါပြမကပဲနဲ့အသင်းတော်တွေကနေပြီးတော့သာသနာပြုလို့တရားပွဲတွေကျင့်ပလို့ဇုံတစ်ခုကြောင့်အသင်းတော်တွေကိုလူသစ်ဝင်လာမယ်ဆိုလို့ရှိရင်လည်းအသင်းတော်ကနေအတီးပြုပေးရမှာဖြစ်ပါတယ်။ဒါကြောင့်ဒီအသင်းတော်ဟာဆိုလို့ရှိရင်ဖျားသခင်အလိုတော်နဲ့အညီလှုပ်ဆောင်သွားတဲ့အခါမှာအသင်းတော်ရဲ့လှုပ်ဆောင်ခြင်းကိုတကင်ခရစ်တော်ကကောင်းကင်နိုင်ငံတော်ကနေပြီးတော့အတိမတ်ပြုတယ်ဆိုတာကိုဒီကျမ်းချက်ကကျွန်တော်တို့ဟောပြထားခြင်းဖြစ်ပါတယ်။ဒါကြောင့်ဒီနေရာမှာဘုရားသခင်ကအသင်းတော်ကိုတာဝန်အနှင်းခြင်းဖြစ်ပြီးတော့ပုဂ္ဂိုလ်ကိုတာဝန်အနှင်းခြင်းမဟုတ်ဘူးဆိုတာကိုကျွန်တော်တို့တွေ့ရပါတယ်။ဒီနေ့မှာတော့တချို့လူတွေကရှင်ပေတူးကနေစပြီးတော့ပုဂ္ဂိုလ်တဦးတယောက်ကိုဘုရားသခင်အပြစ်လွတ်ခွင့်ပေးထားတယ်လို့ထင်တတ်ပါတယ်ဆရာ။ဒါပေမဲ့ကျမ်းစာကိုကျွန်တော်တို့လေးလေးနက်နက်ပြန်လေလေလာဆန်းစစ်လိုက်တဲ့အခါမှာခရစ်တော်ဟာအပြစ်လွတ်ပိုင်ခွင့်ရှိတာကိုရောတပါးတည်းဖြစ်ကြောင်းကိုဖော်ပြထားတာတွေ့ရပါတယ်။ဘာကြောင့်လဲဆိုတော့အပြစ်သည်ဖျားသခင်ပြစ်မှားခြင်းဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့အသေးခံခဲ့တဲ့အရှင်အားလည်းပဲသေရင်ခရစ်တော်တပါးသည်ဖြစ်ပါတယ်။ကာနီကုန်းပေါ်မှာသူ့ရဲ့အသွေးတော်ကိုသွန်းလောင်းတဲ့အတွက်ကြောင့်အပြစ်ဖြေလွတ်ခွင့်ရှိတာကလည်းပဲသေရင်ခရစ်တော်တပါးသည်ဖြစ်ပါတယ်။ဒ
ဒါကြောင့်ဒီလောကမှာကျွန်တော်အပြစ်ကိုလုံးမိတဲ့အခါမှာခရစ်တော်တပါးသီးတာလည်းကျွန်တော်တို့ကိုခွင့်လွှတ်နိုင်တဲ့အတွက်ကြောင့်ခရစ်တော်ထံမှာမိမိရဲ့အပြစ်ကိုဝန်ချတောင်းပန်ဖို့အင်မတန်မှအရေးကြီးပါတယ်။ရှေးတမဟောင်းခေတ်မှာတော့ရစ်ပျော်ဟိတ်မင်းတွေဟာဣသရေလမျိုးတွေအတွက်ဖျားသခင်ရဲ့တဲတော်မှာအပြစ်လွတ်နိုင်ဖို့ရာဂျားကန်ဖြန့်ဖြေတဲ့ပုံကိုအနေနဲ့တာဝန်ယူခဲ့ရပါတယ်။သို့တော့ဒီနေ့မှာတော့ခရစ်တော်သားလေကျွန်တော်တို့ကိုအပြစ်လွတ်ပိုင်ခွင့်ရှိတဲ့အရှင်ဖြစ်တဲ့အတွက်ကြောင့်ကိုတော်သားလေကျွန်တော်တို့ရဲ့အပြစ်ကိုခွင့်လွှတ်နိုင်ခြင်းဖြစ်ပါတယ်။အသင်းတော်အနေနဲ့ကျွန်တော်ရဲ့အပြစ်ကိုခွင့်လွှတ်ပိုင်ခွင့်မရှိပါဘူး။သို့တော့အသင်းတော်ကတော့ဖျားသခင်ရဲ့သွန်သင်ခြင်းနဲ့အညီဆုံးမပိုင်ခွင့်ပဲရှိပါတယ်။ဒီဆုံးမပိုင်ခွင့်ကိုလေသခင်ခရစ်တော်ကကောင်းကင်ကနေပြီးတော့အသီးမှပြုတယ်ဆိုတာကိုတွေ့ရပါတယ်ဆရာ။တော်ရရှင်များခင်ဗျာအမေးရှင်အဖြေရှိတဲ့ခန္ဓာကနေတော်ရရှင်တို့ထံကလာတဲ့မိကွန်းများကိုအလင်းသိသလိုဖြေကြားပေးတဲ့ခန္ဓာဖြစ်ပါတယ်ဒီခန္ဓာမှာတော်ရရှင်တို့တိရှိမေးမြန်းလိုတဲ့တမာကျမ်းစာထဲမှာအကြောင်းအရာများကိုမေးမြန်းဖို့ရန်တဲ့လိုက်လဲစွာကြိုဆိုအပ်ပါတယ်ဝါမြန်မာမျောလင်းချင်းအတန်လွင့်အစီအစဉ်ကနေထုတ်လွှင့်ခဲ့တဲ့အစီအစဉ်မှာဓမ္မတေးဂုံတော်ချီးမွမ်းခြင်းတခြင်းများကိုသခင်ယေရှုခရစ်နာမတော်အဖြစ်အမှုတော်အတွက်ဆက်ကပ်တီးဆိုရေးဆက်တီးကုန်တိခတ်ပေးကြတဲ့အစိုးပညာရှင်များတေးရေးဆရာများဂီတအနုပညာရှင်များတေးစီစဉ်ထုတ်လုပ်ခဲ့ကြတဲ့အသင်းတော်အသီးသီးအားလုံးကိုကျွန်တော်တို့ AWR မြန်မာရေဒီယိုအတန်လွင့်အစီအစဉ်ကနေလိုက်လဲစွာကျေးဇူးတင်အပ်ပါတယ်ထာဝရဘုရားရှင်ကနေတဲ့တို့အသီးသီးပေါ်မှာ
ကျွေဝမြားပြစွာသောကောင်းကြီးမင်္ဂလာများကိုစင်ဆက်မပြတ်တွန်းလောင်းချပေးပါစေ။ရှေ့ဆက်လက်ပြီးတော့လဲအမှုတော်မြတ်မှာပါဝင်ဆက်ကနိုင်ရပါစေလို့ကျွန်တော်တို့ AWR မြန်မာအတန်လွင့်အစီအစဉ်ကနေမှတ်တမ်းတင်ဂုဏ်ပြုအပ်ပါတယ်ခင်ဗျာ။သောတာရှင်မိတ်ဆွေများရှင် AWR မျိုးလင့်ချင်းအတာမအကြောင်းအရာတွေကိုပိုမိုသိရှိလိုပါက AWR မျိုးလင့်ချင်းအတာစာရိုက်တက်တာအမှ683သို့မဟုတ်989ဗဟိုစာရိုက်ကြီးရန်ကုန်မြို့သို့ဆက်သွယ်နိုင်ပါတယ်ရှင်။ဖုန်းနဲ့ဆက်သွယ်လိုပါက3013090 3013090လိုင်းခွဲ15ကိုဓာတ်ရိုက်ဆက်သွယ်နိုင်ပါလိမ့်ရှင်။အီးမေးလ်နဲ့ဆက်သွယ်ခြင်းရ voh@awrmyanmar.org ဖြစ်ပါတယ်။အင်တာနက်ကနေရေဒီယိုအသံလွင့်အစီအစဉ်များကိုနားတော်တာဆင်လိုပါက website လိပ်စာကတော့ www.awrmyanmar.org ဖြစ်ပါတယ်ရှင်။ရာဒိတ်တော်စာပေးစာယူဌာနမှအောက်ပါတင်နှင်းများကိုပို့ချပေးလည်ရှိနေပါတယ်ခင်ဗျာတင်နှင်းများမှာစိတ်ဓာတ်ဒုက္ခရှာဖွေခြင်းခရစ်တော်၏အသက်တာနှင့်တုန်သင်ခြင်းများတဘာဝတရား၏ဆရာဝန်ရှိပါကျမ်းမာခြင်းနှင့်အသက်ရှိခြင်းသင်နှင့်သင်ကျမ်းမာ၏ရှာဖွေတွေ့ရှိခြင်းလမ်းညွန်သင်ခန်းစာများဖြစ်ပါတယ်ခင်ဗျာတင်နှင်းအလုံးဟာအခမဲ့တင်နှင်းတွေဖြစ်ပါတယ်ဖြည့်ဆို့ပြီးတဲ့သူတိုင်းဂုဏ်ပြုလွှာချီးမြှင့်ပေးမှာဖြစ်ပါတယ်ရှင်ဗျာဒိတ်တော်တန်စာပြီးစာယူဌာနတို့ဆက်သွယ်လိုပါကဗျာဒိတ်တော်တန်စာပြီးစာယူဌာနစာရိုက်တက်တာမှတ်683ဗဟိုစာရိုက်ကြီးရန်ကုန်မြို့ဗျာဒိတ်တော်တန်စာပြီးစာယူဌာနစာရိုက်တက်တာမှတ်683ဗဟိုစာရိုက်ကြီးရန်ကုန်မြို့တို့စာရေးဆက်သွယ်နိုင်ပါတယ်ရှင်မျောလင့်ချင်းအသားမြမအစီစဉ်ကိုနက်နက်6နာရီမိနစ်30မှ9နာရီအထိ16မီတာကီလိုဟတ်စ်1653ညပိုင်း9နာရီမှ9နာရီမိနစ်30အထိ16မီတာကီလိုဟတ်စ်15015မှနေ့စဉ်အတန်လွင့်ပေးနေပါတယ်ရှင် AWR မျောလင့်ချင်းအစာခရစ်တော်ကိုမျောလင့်သောတတ္တမနေ့အသင်းတော်KSDA အာကခွန်မအတန်လွင့်ခဲ့ခြင်းဖြစ်ပါလေရှင် AWR မြွန်လင်းချင်းအတန်ကိုဖန်ယူနာတော်တာဆင်ခဲ့ကြတော့တော်တာရှင်တယောက်စီတိုင်းပေါ်မှာဖျားသခင်ကောင်းကြီးချပေးပါစေကိုစိတ်နှပြားစမ်းမွှင်လန်းကြပါစေ Jesus တင်ပါတယ်ခင်ဗျာ